seluruh alamnya alamu. ၂၀၁၂ ကစတင်ထူထောင်ခဲ့တဲ့စုံတီထွင်လုပ်ငန်းရှင်အသင်းဟာလူငယ်တွေရဲ့လိုအပ်ချက်နဲ့အားပေးဖို့ဖွဲ့စည်းထားတာဖြစ်ပြီးဒီတစ်ခေါက်မှာတော့ဆော်လော်ရေးမီဒီယာပညာရေးဆက်သွယ်ရေးနဲ့ကုန်သွယ်ရေးကဏ္ဍတွေကအလုပ်ကိုင်တွေကိုပြသထားပါတယ်။စုံတီထွင်လုပ်ငန်းရှင်တွေအတွက်အခက်အခဲရှိနေတဲ့လူငယ်ဝန်ထမ်းတွေရဖို့အတွက်ဖြည့်ရှင်းတဲ့အနေနဲ့လည်းတီးပြဝဲလုပ်တာဖြစ်ပါတယ်။ဘွေးရလူငယ်တွေရဲ့အလုပ်ရနိုင်မှုဖြစ်တာမို့နှစ်ဦးနှစ်ဖက်အကျိုးရှိတယ်လို့ဆိုလာသူကဦးတောင်းစုငိမ့်ပါလူငယ်ဆုံးတင်ရလုပ်ငန်းရှင်များအသင်းကဒီမြန်မာနိုင်ငံအတွင်းမှာရှိတဲ့လူငယ်ဆုံးတင်ရလုပ်ငန်းရှင်တွေ young entrepreneurs တွေနော်သူတို့အတွက်ဒီဝန်ထမ်းတွေရှာဖွေတဲ့အခါမှာအခက်အခဲတွေရှိတယ်ဟိုလူရှာရတာခက်တယ်ဒါကဒီပိုင်းပေါ့အဲ့တော့အဲ့ဒီလူရှာရတာအခက်အခဲရှိတဲ့ဟာကိုကျွန်တော်တို့ဖြေရှင်းပေးဖို့အတွက်ရာတစ်ခုပေါ့နောက်တစ်ခုကကြတော့လူငယ်တွေဘက်မှာလည်းသူတို့ဟိုဘွဲပညာတွေအလုပ်ပညာတွေတက်ကြွထားပြီးမဲ့အလုပ်ကင်ရှာတဲ့အခါကျတော့တစ်ခါလေကြငွေကုန်ကျေးကျများတဲ့အချိန်ကုန်နဲ့ပင်ပန်းနဲ့အဲ့အရာကိုနှစ်ဖက်စလုံးကိုပြည်လဲသွားအောင်ဆိုပြီးတော့ချိတ်ဆက်ပေးတဲ့အနေနဲ့ဈာတဲ့ကနေဒီ job fair ကိုလုပ်ပေးတာဖြစ်ပါတယ်။အလုပ်ကင်ရှာဖွေနေတဲ့သူတွေအတွက်အလုပ်ကင်အခွင့်အလမ်းကောင်းတွေကိုတနေ့ရက်ထဲမှာစုံစုံလင်လင်နဲ့ရှာဖွေလျှောက်ထားနိုင်မှာဖြစ်ပြီးကုမ္ပဏီတွေကိုလည်းဓာတ်ရိုက်ဆက်သွယ်အင်တာဗျူးလုပ်နိုင်မှာဖြစ်လို့အလုပ်ကင်တွေရနိုင်မယ်လို့ဦးဖြိုးသူအောင်ကပြောပါတယ်။လက်ရှိပေါ့နော်ဒီဟွာလှုပ်ချဖွေနေတဲ့ဝန်ထမ်းတွေအတွက်အဓိကရည်ရွယ်တာဖြစ်တဲ့အတွက်အလုပ်ကိုင်းချဖွေနေတဲ့ဝန်ထမ်းတွေအတွက်ကတော့အများပြားစွာသောလုပ်ကိုင်းခွင့်လန်းများမြောက်များစွာကိုတနေရာထဲမှာလာရောက်ပြီးတော့ခြောက်ထားနိုင်တယ်ပြီးတော့ကုမ္ပဏီမြောက်များကိုလည်းတခါတည်းဒိုင်ရိုက်အင်တာဗျူးတွေနဲ့တခါတည်းခြောက်ထားနိုင်တဲ့အတွက်အခွင့်အလမ်းပေါင်းမြောက်များစွာလုပ်ကိုင်းချဖွေနေတဲ့ဝန်ထမ်းတွေအတွက်လုပ်ကိုင်းခွင့်လန်းပေါင်းမြောက်များစွာကိုရရှိနိုင်ပါလိမ့်မယ်အခုလိုတနေရာထဲမှာပဲကုမ္ပဏီနဲ့ကောလိပ်စင်တာတွေပါလာရောက်ပြသကြသလိုအလုပ်လုပ်ချင်တဲ့သူတွေအတွက်လည်းကိုလုပ်ချင်တဲ့အလုပ်တွေကိုရွေးချယ်လျှောက်ထားနိုင်တဲ့အတွက်အဆင်ပြေတယ်လို့ဆိုလာသူကကိုညံလင်းအောင်ပါအခုလိုတရေရထဲမှာတစုတစည်းနဲ့အကြောင်းနေရောကုမ္ပဏီကိုပိုင်ကုမ္ပဏီရောကျွန်တော်တို့ဒီလို college center တွေရောအားလုံးလာပြီးတစုတစည်းချက်ပြတဲ့အတွက်ကြောင့်အလုပ်လုပ်ချင်တဲ့လူကတနေရာထဲလာပြီးတော့တစုတစည်းရဲ့နဲ့ကိုလျှောက်ချင်တဲ့အလုပ် position ကိုယ်တိုင်တစ်ခါတည်းရွေးချယ်ပြီးတော့အလုပ်လုပ်ငန်းခွင်မှာတန်းပြီးတော့လုပ်လို့ရတဲ့အတွက်အဆင်ပြေပါတယ်ဒီပြပွဲကတော့ January 23ရက်နေ့ကနေ25ရက်နေ့ထိ3ရက်တာကျင်းပသွားမှာဖြစ်ပြီးအလုပ်ကိုင်ခွင့်လန်းတဲ့ပတ်သက်ပြီးတော့ကုမ္ပဏီပြကန်းပေါင်း80ကျော်လာရောက်ပြသနေတာဖြစ်ပါတယ်